တဘောလုံးဖြစ်ရတွေဟာကျွန်တော်တို့ကဘာပေါ်မှာအမြဲလိုလိုဖြစ်ပေါ်တတ်ကြတယ်။တချို့တော့တဘောလုံးဖြစ်ရတွေဟာဆိုရင်ယခုချိန်ထိအဖြေရှာလို့မရနိုင်ပါဘူး။ကျွန်တော်ခုပြောပြပေးသွားမှာကတော့ဘေးဒီဆန်သွားပျောက်ဆုံးသွားခဲ့တဲ့တဆေတင်မောတွေအကြောင်းပဲဖြစ်တယ်။တဆေတင်မောတွေဆိုတာဟာများတော့အဖြစ်ပျက်စီးပြီးသားတင်မောတွေကိုမူလပုံရိပ်အတိုင်းဒါမှမဟုတ်ပျက်စီးနေပြီးသားပုံရိပ်အတိုင်းပင်လယ်ထဲရံပန်ရံခါတွေ့ရတတ်တဲ့တင်မောတွေတင်မောသားတွေအကုန်လုံးလည်းတည်ဆုံးပျောက်ဆုံးသွားတဲ့တင်မောတွေကိုပြောတာပါ။ဒါဆိုဘေဒီဆံပြီးပျောက်ဆုံးသွားကြတဲ့တဆေတမောတွေဟာဘာတွေဖြစ်မလဲဆိုတာကျွန်တော်နဲ့အတူလေ့လာကြည့်လိုက်ရအောင်ပါ။အားလုံးပဲမင်္ဂလာပါ။ Mini Entertainment Channel မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အောင်ဖြိုးညိမ်ပါ။ Number 1 The Flying Dutchman စကွန်ရာစုလောက်ကလေးကတင်မောလောက်ကမှာ Flying Dutchman ဆိုရင်နမည်ကြီးရဲ့တဆေတင်မောပုံမြင်တပုတ်လို့ဆိုရဲဆရာကနေကာတာတက်တဲ့စကားတို့ရဲ့တဘာဝအတိုင်းငကိုဖြစ်ရမှန်ကနေတဖြည်းဖြည်းပြောပါများလာတဲ့အခါမှာတော့ပုံမြင်လို့လို့ဒဏ္ဍာရီလို့ဖြစ်သွားတဲ့တဘောပါပဲအပြင်လောကက Flying Dutchman ကတော့ပြင်းထန်တဲ့မုန်တိုင်းကြမှာနှီးစက်ရကန်းကိုပြန်လှည့်ဖို့အရေးခေါင်းမာခဲ့တဲ့ကပတိန်တယောက်ကြောင့်ပင်လယ်ထဲနင်းမြုပ်ခဲ့ရတဲ့တင်မောပါတင်မောပေါ်မှာပါလာတဲ့တင်မောသားတွေနဲ့ခီးတွေတွေကကပလိန်ကိုအန်ဒီယေကင်းတဲ့နေရာစီးပြန်လှည့်ဖို့တောင်းပန်ခဲ့ကြပြီမယ်။ခေါင်းမောင်လုံးနဲ့ကပလိန်ကတော့ငင်းဆန်ခဲ့ပါတယ်။ဒီမုန်တိုင်းကြမှာတင်မောကိုအန်ဒီယေကင်းကင်းဖြတ်နိုင်တဲ့သူ့ရဲ့ချင်းကိုသူယုံလို့တက်ဆောက်ခေါင်းမာခဲ့တဲ့ကပလိန်တယောက်ကြောင့်မုန်တိုင်းကြမှာတင်မောတစီနဲ့လူအသက်တွေဆုံးရှုံးခဲ့ရတော့တာပါပဲ။ဒီလိုကံကြမ္မာဆိုနဲ့ကြုံခဲ့ရတဲ့ The Flying Dutchman ကိုအဲတုန်းကအဖြစ်အတိုင်းထပ်တူနေပါကြတယ်ပုံငိမ့်မျိုးနဲ့ပင်လယ်ထဲမှာမကြာမကြာတွေ့ရလေးရှိတယ်လို့ဆိုရဲ